ရသဗျာကတော့ဘဝဟာလက်ဖြစ်တတိအချိန်ပိုင်းလေးရလောက်ရတဲ့ဘဝတောင်မှငါမချိမွားမှုတဲ့ဘာဖြစ်လို့မချိမွားနှုံဆိုဘုရားဥပမာပေးတာလူတိုင်းနားလဲတဲ့ဥပမာပေးလူတွေရဲ့မစင်အညစ်အကြေးဆိုတာတဲ့နည်းနည်းလေးလေးနန်းတာပဲအနံ့ဆိုးတာပဲအများကြီးမှအနံ့ဆိုးတာမဟုတ်ဘူးအဲ့ဒါလိုပဲဘဝတစ်ခုဟာတူတောင်းတဲ့ဘဝပဲဖြစ်စေရှည်လျားတဲ့ဘဝပဲဖြစ်စေဘယ်ဘဝမှမကောင်းဘူးမကောင်းတဲ့အနံ့ရှိတယ်လို့ဒီလိုဆိုတယ်ဘာကြောင့်မြတ်စွာဘုရားဘဝကိုအခုလို့ပြင့်မြင်ရတယ်လဲလို့မေးမယ်ဆိုလို့ရှိရင်ဘဝဆိုတာခန္ဓာ၅ပါးရတာခန္ဓာ၅ပါးရထားတဲ့အခါဟုတ်ပြီရထားကြတာကတော့ခန္ဓာ၅ပါးရတယ်လို့ဆိုကြတဲ့ကိုကမြတ်စွာဘုရားကတန်ရုပ်ပါဠိတော်မှာဘာဟောလိုက်တော့ဆိုယောဘိကဝေရူပတ္တဥပါရောဒုက္ခတိတောဥပါရောจิตตายันတို့รูปขันธ์หลุဆိုတဲ့ယုတ်တရားဖြစ်ပေါ်လာမှုဟာဒုက္ခဖြစ်ပေါ်လာမှုပဲတဲ့เวรณาญาឧបารောစိတ်ခံစားချက်หลุဆိုတဲ့เวรณะขันธ์ဖြစ်ပေါ်လာခြင်းဟာဒုက္ခသေးသောឧបารောဒုက္ခဖြစ်ပေါ်လာခြင်းပဲတင်ညာญาឧបารောဒုက္ခသေးသောឧបารောအမတ်တင်ညာလို့ဆိုတဲ့တင်ရခန္ဓာရရှိဖြစ်ပေါ်လာခြင်းဟာဒုက္ခဖြစ်ပေါ်လာခြင်းပဲသင်္ခါရဏံဥပါရောဒုက္ခသေးသောဥပါဝေရဏတင်ညာမှကျွင်းတဲ့လှုပ်ရှားတဲ့စေရသိက်တွေရဲ့ဖန်တီးတတ်တဲ့စေရသိက်တွေဖြစ်ပေါ်လာမှုဟာလည်းသင်္ခါရတွေရဲ့ဖြစ်ပေါ်လာမှုဟာဒုက္ခဖြစ်ပေါ်လာခြင်းပဲဝိညာဏတဥပါရောဒုက္ခသေးသောဥပါရောဆိုခန္ဓာ၅ပါးလုံးအဲ့တိုင်ပဲဟောတယ်အမိတက်ပြီပြောမယ်ဆိုရင်မျက်စိလေးရလာတာဟာဒုက္ခရလာနားရလာတာဒုက္ခရနှာခေါင်းရလာတာလည်းဒုက္ခဘာကြောင့်မျက်စိရလာသည့်အတွက်ကြောင့်မျက်စိမွဲတယ်လို့မျက်စိကျိန်းတယ်လို့မျက်စိနာတယ်လို့ဖြစ်တာတခုဖြစ်တာပဲခန္ဓာရထားသည့်အတွက်ကြောင့်ခန္ဓာဒုက္ခခံလို့ပေါ့ရထားတဲ့ခန္ဓာလေးကပန်းလေးလိုပဲရှားစားလေးတော့လန်းလန်းဆန်းဆန်းလေးလို့အောင်မရပန်းကမှရှားစားလေးလန်းနေတယ်လူခန္ဓာဆိုတာရကြတယ်မလန်းမှုတိတ်ပြီးတော့နော်ပန်းလို့လည်းမမွေးဘူးလေမမွေးလို့မှအိမ်သားထဲမှာချက်ချပြီးတော့တန့်ရှင်းလုပ်နေချာတကယ်လို့ဟာနန်းစော့ရေပချိုးလို့ရှိရင်နန်းစော့အဲ့တော့ဘဝဆိုတဲ့ခန္ဓာကြီးတွေဟာရလာကြတဲ့ကမတက်မတည်ရွန်စပွဲတွေကိုရလာတာဖြစ်တယ်။ရလာပြီးတော့လေဒီတိုင်းအေးအေးဆေးဆေးနုနုပြူပြူချိပြော်ရှုပြော်နဲ့နေတာမဟုတ်ဘူး။တဖြည်းဖြည်းအိုမင်းရင်ရောလာတဲ့လူခန္ဓာကိုယူကြည့်။အသက်အရွယ်ရတဖြည်းဖြည်းရင်ရောအိုမင်းနောက်ဆုံးမှရုပ်ပြည့်စင်မြတ်ထီအောင်ဖြစ်သွား။တဲ့ရွယ်ချီးပြီးဆိုရင်တဲ့ရွယ်လိုက်လိုက်လူဟာရုပ်ပြည့်စင်မြတ်ဖြစ်သွားကောင်းမွန်စပင်းနေအကုန်ဖြူသွားရည်ကျူးဖြူတာဖုံးကွယ်ခြင်းတဲ့ကဆေးဆုပ်သွားရည်ကျူးတာဖုံးကွယ်ခြင်းတဲ့ကသွားသွားသွားဆိုင်အဲ့ဒါလို့ကာကွယ်မှုတွေလုံရင်လုံရင်နဲ့ပဲနောက်ဆုံးကျတော့လက်ဆင်းသွားတဲ့သဘောမျိုးဖြစ်တယ်အဲ့တော့အခုလိုမတည်မြဲပဲနဲ့ရှိနေတဲ့အချိန်မှာလည်းဒုက္ခတွေပဲပေးတယ်အဆုံးသတ်တော့လည်းပဲဒုက္ခနဲ့အဆုံးသတ်တယ်ဆိုတော့ဒီခန္ဓာ၅ပါးဟာဘယ်လိုလုပ်ပြီးအကောင်းဖြစ်လဲဒါကြောင့်မို့ဘဝကိုမြတ်စွာဘုရားရှုတ်ချတယ်ဒုက္ခလို့သတ်မှတ်တယ်ဒုက္ခတွေမကဘူးရောဂဏံထိတိခန္ဓာ၅ပါးရလာခြင်းဟာရောဂါရလာခြင်းပဲစရမရဏတဘာတုဘောအိုခြင်းသိခြင်းဆိုတာဖြစ်ပေါ်လာခြင်းပဲလို့ဘဝနဲ့ပတ်သက်ပြီးတော့အခုလို့ရှုမြင်သုံးသပ်နိုင်ရအဲ့ဒါကြောင့်လို့ဘဝတန်ဖိုးမဟုတ်ဘူးတန်ဖိုးမဟုတ်တဲ့ဘဝကြီးကိုတန်ဖိုးလို့ထင်ပြီးတော့
ชูยะเข้มเป็นบวชีกุยขณะกุยลูกจุ้ยนี่เมสุรุษีเนาะเสียมข้ามูเป็นมามข้ามูขณะยูลูกจุ้ยนี่เมที่ขณะยูเวทาวราเทมีรอมาลาลาอมเย็นเนี่ยมาว่าว่าองซาเลยเอเรลูเนี่ยเชิงกงด้วยเมสุยบาดามูมาไม่ยาไลผู บาดามุมาไม่ยาไลลูกแต่เสียใจจูดียาไลบามามียาดาวิ่งบัวหัวเจ้าอยู่บิดามุยาองบาลวงนั่นมันดีกูจะดีแล้วเนี่ยพี่สองจูซะนั่นมันนี่อดีตปัญญายาสิตมาดีที่เนี่ยองจูซะนั่นมันต้องปัญญายาองจูซะลูกฮอริบัวขณะกูเจ้าอยู่บิดสวัสดิ์ ยันดาวนีรีติราเชนีลูกเจ้านีอาลูกาบาโกตัมมุทาบีโรโลกาเมลเลสุยกุจินติลาโอตัมมุทาบีกุจินติลาแยมยาโอจูซาไขมาโอจูซาอดีตปัญญาโอตัมมุทาบีโรอดีตปัญญายาโอเลลาสิบุอัตโตดูสโลเรนะเอรลู กูจะดีแล้วเลยก้องลาเมอดีปัญญาดีเลยยาสินาเมสิ่งใดเลยดีเนี่ยมุริยาลาไม่สวยเอร่าพอวารีก็ยาสิทาร์เตมบูรุดูรูปยามาพิจารณ์เอริตัมบูยาวิสุรมาอัตเชลีปูกองลีที่ตัมบูริบบาบาเวเนอัตเชนีดารอตัมบูมิชิบูรุ